จะตั้งถาบาเลยสุดหรอตัวเรียมาเปลี่ยวเช่นเนี้ยบาชื่อโลเลยสุดหรอแฮปปี้ฮอร์โมนเนี่ยมาทั่วผู้ฮัมเดแฮปปี้ฮอร์โมนอ่ะไม่รู้ว่าใช่มาทั่วเลยสุดหรอขาจ้าเหรอมุสกูดูเห็นเธอเลยไม่มีหลับอ่ะยิ่งมีพ็อกเก็ตสตาร์เนี่ยมีแบบยังไงจะสุดไล่ไปนางไม่ก็ทุกข์ว่าจ้าเหรอดาวุ่นเนี่ยเนี่ยปูวิโออแต่เว็บไปเนี่ยใส่แบบปนอ่ะที่มิวส์บัวใส่มาตรีท่าเต้นในหาปอแต่เมื่อเอชการจะลูบิวี่เอเวอร์บิวี่เวอร์ดีมาบัลลูมิวรีนี่ปูบิโรตุรีตีดาเต็นเลยบัลลูนี่เกลือเต็นเลยพออะไรนี่เลยจะเนี่ยจีนี่บิวี่เด็กลูบิวี่นี่เลยเว้ยมากเลยว่ะก็บิวี่ลูบิวี่มาพี่เดียร์ย่อไห้รู้รอตีตีเต็นเต็นเนาะไม่ใช่ป่าวแต่ว่าแม่ที่พูดชี้อาร์เราบาลเลยสุดรอบิวี่ลูบิวี่สุดอาร์เลยพาเนส่งพี่มาเลยเซ็นเซ็นดาวยังไม่ย้อนเลยนี่ไม่ย้อนอยู่อีกล่ะเพราะว่ามันแดนเลยนี่พวกเราแดนยิ่งมากเชื่อว่าเราไม่ใกล้ผู้ใหญ่นึงอยู่อีกล่ะดาวยังไม่ได้สิอ่ะวะเนาะเออแล้วมีแต่แกก็ลงว่าพิวร์บริจิงดีลงว่าก็ดีรีโปรดักทีฟดีเซ็กชวลและรีโปรดักทีฟโอเคนี่ก็ลงว่ากูแอคทิวิตี้ไม่ใช่เลยอยู่อีกส่วนว้าวอยู่จีบอ่ะเนาะอยู่อีกเช่นเดียวกันอยู่จีนี่ส่วนเนาะพี่นายนะคะบาเลยสุดแรกขาจ้าเหรอจังหวะขนาดกูเรียกมาช่วยพัฒนาพาเลยสุดหรออ่ะต้องยังไงล่ะมะกาวอ๋อโอเคมะต้องยังไงมะกาวอ๋อมะต้องยังไงมะกาวอ๋ออ่ะตรงนั้นเสียไปแค่รอดูข่าวมาเลยก็มีสิสุดอ่ะต้องยังไงมะกาวเนี่ยเรียกมาพาบาวาเลยสุดหรอตาอูเองป่ะเนาะโอรีลูกขอเลยจังหวะเรียกมิวอูจุยเลยตาอูเองป่ะโอรีก็จ้าเหรอมิวอีอ่ะจ้าเหรอบาเลยสุดแรกตัวพวกมาကျွန်တော်စပြီးတော့ menstruation စလာတယ်ပြောဝစဝင်ပြီဆိုတဲ့အချိန်မှာတွေကတလတခါဒီမျိုးဥအိမ်ကနေပြီးတော့မှမျိုးမမျိုးဥတွေကတလုံးတလုံးကျွေနေရတယ်လीเนาะအဲ့တော့ကျွေနေရတဲ့ process တွေရှိတယ်အဲ့ဒါကကျွန်တော်သွေးဆုံးသွားတဲ့အချိန်အထိကိုတောက်လျှောက်ကျွေနေရတာမျိုးအဲ့တော့အဲ့အချိန်မှာမှတောက်လျှောက်စဉ်းစားကြည့်ပေါ့เนาะအသက်15နှစ်လောက်ပဲစဉ်းစားကြည့်ပါအောင်အသက်15နှစ်လောက်ကနေပြီးတော့မှ55နှစ်ပဲထားပါတော့เนาะအဲ့တော့သူနှစ်40လောဟုတ်ပါ။နော်140လုံးမှာသူ့မှာတလားမှမနာရချာဘူး။ကျွေနေခဲ့ရတာ။ဆိုတဲ့အခါကျတော့ ovary လေးကအရန်ကိုမောပန်းနေပြီပေါ့နော်။မောပန်းနေတဲ့အခါမှာအရန်အလုံးလုံးဝလုံးဟာအရန်လုံးလုံးဝလုံးအားကြီးတဲ့အခါကျတော့အဲ့မှာတောင်းဝင်ကန်ဆာတို့ပါတော့အလုံးအကျိတ်။နော်။အဲဒါမျိုးလေးတွေဒီမျိုးဥဒီ ovary နဲ့ပတ်သက်တဲ့ရောဂါလေးတွေဖြစ်ကောင်းဖြစ်နိုင်တယ်။ဖြစ်နိုင်တယ်နောက်တစ်ခုကကျတော့ဘာလဲဆိုတဲ့အခါကျတော့ဟိုရေအိတ်တဲတာမျိုးတွေပေါ့နော်ရေအိတ်တဲတာမျိုးတွေဒါမျိုးတွေလည်းဖြစ်နိုင်တယ်ပြီးတဲ့အခါကျတော့ activity မရှိဘူး activity အရမ်းများနေတာဟော activity အရမ်းများနေတာလာလိုက်ဆိုသူ့မှာနားရပုံမရှိဘူးခွင့်မရှိဘူး ovary မှာဥလေးမှာခွင့်မရှိဘူးအဲ့လိုမျိုးဖြစ်နေဖြစ်နေတဲ့အချိန်ကျတော့အဲ့မှာတောက်အိမ်မှာပြဿနာရှိနိုင်တယ်နောက်တစ်ခုကကျတော့တက်အိမ်ပေါ့နော်တက်အိမ်မှာဆိုလို့ရှိရင်တော်တော်များကြုံမှာပါမျိုးပြိုကြီးရောဂါအလုံးလေနော်အဲ့ဟုတ်တယ်အဲ့လုံးကြီးအကျိတ်တွေအဲ့လည်းအကျိတ်တွေเนาะကြာတော့အလုံးတွေအကျိတ်တွေကလည်းအဲ့လိုမျိုးပေါ့အလုံးလုံးခါလုံးလုံးကများတာပေါ့เนาะလုံးလုံးကများတိတ်ဆိုတော့လည်းခုနပြောလိုမျိုးဆက်ဆက်နေတာဟိုတာဥအိမ်နဲ့သူကမျိုးလေးကျွေလာတယ်ကျွေလာပြီးခါကြလို့ရှင်တိတ်ဆိုလို့ရှင်ဟော်မုန်းတွေရဲ့အပြောင်းလဲကြောင်းမလို့အတက်အကျမို့လို့သူကထူလာအတိတ်ဉာဏ်ရနေထူရတယ်ပါရတယ်ထူရရပါရတယ်အဲ့လိုမျိုးတွေဖြစ်တဲ့အတွကြောင့်မို့လို့လည်းတိတ်ထဲမှာဆိုလို့ရှင်လည်းအလုံးအကျိတ်တွေဖြစ်လာနိုင်တယ်ဆိုတော့အဲ့ဒါလည်းကြတော့ဘယ်လိုကားပွဲလို့ရမလဲ။ယောက်ျားယူလိုက်ပါ။အဲအဲ့ဒါ UVA မနော် UV application ကိုမှမှာကြပေးထားတယ်။သွားစာတော့ဆောက်တာပြောနေပြီ။အဲ့တော့အဲ့လိုမျိုးအလုံးတဲရဟာရကြတော့ခုနပြောလိုမျိုးအရန်အလုံးလို့ရတဲ့တအိမ်လေးတွေတောက်အိမ်လေးတွေကြောင့်မဟုတ်ပါဘူး။ဆိုတော့အဲ့ဟာကိုဘာလို့ရက်ကလေးယူတဲ့ဟာကယောက်ျားယူကလေးယူလိုက်တဲ့အချိန်မှာဘာဖြစ်လို့ဒါတတလဲဆိုတဲ့အခါကျတော့တအိမ်ကိုသူကအနာပေးလိုက်တာတောက်ဥအိမ်လေးတွေနဲ့တအိမ်လေးတွေကိုသူကအနာပေးလိုက်တာပေါ့နော်တောက်ဥအိမ်ကကျတော့သူကဒီတလုံးကျွေသွားပြီးတဲ့အခါမှာသူကလေးရှင်နဲ့တောက်ချောင်းကသူမျိုးထပ်မကျွေတော့ဘူးလေအဲ့ဆိုရင်လားကွယ်ရှစ်လောက်ကုလားလောက်ကအဲသူအနာရသွားလို့မျိုးဖြစ်တာပေါ့အဲ့ခါကျတော့ကလေးများယူလေတောက်ဥဒီ ovary လေးအနာရတဲ့ရက်ကလေးကပို့ပြီးတော့အိုးရှိတာပေါ့နော်ပုံများတဲ့အကြောင်းမလို့လဲဖြစ်နိုင်တယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးလေးတောက်ဥအိမ်လေးတွေနဲ့အဲတအိမ်လေးတွေရှိယောဂါလေးတွေရှိမယ်နောက်တစ်ခုကကျတော့ရှင်သားเนาะမျိုးသမီးတွေမှာဆိုလို့ရှင်ကျတော့ရှင်သားဆိုရဲရှင်သားပါတဲ့အတွက်ကြောင့်လို့ရှင်သားကင်ဆာဖြစ်နိုင်ခြေ risk ကလည်းရှိရဲ့ပေါ့เนาะဆိုရဲကတော့အဲ့လိုဒီဟာနဲ့မျိုးဆက်ပွားဆိုင်ရာနဲ့ပတ်သက်မယ်ဆိုလို့ရှင်တော့ဒီသုံးခုကတော့ဖြစ်နိုင်တယ်နောက်တစ်ခုကကျတော့အမျိုးသားရဲ့အတွက်ဆိုလို့ရှင်တော့အမျိုးသားရဲ့အတွက်မှာဖြစ်တတ်တဲ့လူပြိုကြီးတွေမှာဖြစ်တတ်တဲ့ယောဂါရဲ့လို့တော့အဲ့လိုမျိုးတော့မရှိဘူးဟမ်ဟမ်မတရားဘူးပေါ့နော်ဟမ်တော့အဲ့တော့မဖြစ်နိုင်လဲဆိုတဲ့အဖြစ်ကြတော့လူပြိုကြီးတွေမှာဖြစ်တတ်တဲ့
ယောဂါကကြတော့ဘာဖြစ်နိုင်လဲဆိုခုနပြောတဲ့အဲခုနပြောတဲ့အပြိုအိတူပြိုအိမှာမှာ common ဖြစ်တတ်တဲ့ဟာပေါ့ common ဖြစ်တတ်တဲ့ဟာကြတော့ပြဿနာဘာလဲဆိုတော့တို့တွေကမပျော်ရွှင်ကြအောင်ဘာဖြစ်လို့လဲဆိုတော့ happy hormone နေမထွက်ဘူးဟုတ်တယ် happy hormone ကဘလို့အချိန်မှထွက်လဲဆိုတာအခါကျတော့ muscle တူးရင်ထွက်တယ်ကျွန်တော်ကတော့ဒါပြောရင်းလည်းလမ်းချနေမှာပါတော့ကိုစကူတို့ရထွက်တယ်အဲ့ဒါကြတော့ပါဆိုတော့ဒါဟာဟာဟိုပြောစရာလေးနဲ့ပြောတော့ကအဲဒီ sexual intercourse မရှိတဲ့အခါကြလို့ရှိရင်ကြတော့ဒီလိုမျိုးဒီ oxygen ဘာလို့ဆိုဒီ orgasm ရပြီဆိုလို့ရှိရင်ကြတော့ဒီ hormone တွေအများကြီးထွက်တယ် dopamine နဲ့ oxytocin လို့ခေါ်တဲ့ဒီလိုမျိုး hormone တွေအများကြီးထွက်တဲ့အခါမှာအဲ့မှာမှ oxytocin ဆိုတာက happy လို့ပျော်ပျော်စေတယ်ပေါ့နော်စိတ်ကိုပျော်ရွှင်စေတယ်ဆိုတော့effect ရှိရဲ့ပေါ့เนาะဆိုတော့ oxytocin မထွက်တဲ့အခါကျတော့သူတို့တွေမှာစိတ်အလိုမကျတာမျိုးလေးတွေဒါလေးတွေကတော့ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါကကျတော့လေဒီ sexual pleasure ကဒီ partner နဲ့မှ sexual pleasure ဖြစ်တာမျိုးတွေလည်းရှိနိုင်တယ်လို့အဲ့ဒါကကျတော့လေကိုယ့်အတကူပေါ့เนาะ self masturbation လုပ်တယ်ဆိုလို့ရှိရင်လေဒါမျိုးကတော့တော်တော်ဖြစ်နိုင်ပါသေးတယ်ဒါပေမဲ့နည်းနည်းတော့နည်းတာညှော်လင်းချက်တော့နည်းနည်းနည်းတာပေါ့လေဒါကအဲ့ဒါရှိသေးရဲ့เนาะဆိုတော့ကျတော့ကျတော့လေလုံးဝအာစိတ်တွေကုန်ခန်းနေလို့ဘာဒီဟာကိုလုံးဝစိတ်မပါဘူးအာဒီ sexual အာစိတ်ကိုဒီလုံးဝမရှိဘူးဆိုလို့ရှိရင်တော့လေဖြစ်နိုင်တယ်ဒီလိုမျိုး depression ဖြစ်နိုင်တဲ့ဟာတွေကဖြစ်နိုင်တယ်ဒီ answer aggressive ဖြစ်တာမျိုးစိတ်တုံနေအလကားနေစိတ်တွေတုံနေစိတ်တွေအလိုမကျဘာမှအလိုမကျဘူးတို့ရဲ့ဘဝမှာအဲ့မှလာရောအပြိုကြီးစိတ်နေတယ်ပေါ့နော်အပြိုကြီးလူပြိုကြီးတွေအဲ့လိုမျိုးတကယ်တော့မှအဲတို့ရဲ့ခန္ဓာကိုယ်ရဲ့ pleasure ကိုတို့မရနိုင်တဲ့အခါလေးပေါ့နော်တော့စိတ်ချမ်းသာနေတဲ့အဲဘယ်လိုပြောမလဲပတ်စံနေများရှာနိုင်ပြီးတော့ကိုယ်ကြိုက်တဲ့အလုပ်လေးတွေလုပ်ပြီးတော့ကိုယ်လိုရရနေတာမျိုးတော့လည်းဖြစ်နိုင်တာပါပဲဒါပေမဲ့ကဲ body ရဲ့ pleasure ကတော့ sexual pleasure မရတဲ့အချိန်ဆိုရင်တော့ဖြာလို့တွေရတော့ဖြစ်နိုင်တယ်အဲ့တော့ muscle တွေးရင်ပြုတ်ပါတယ်အဲအဲဆို꽌တီပဲတော့ down light တော့ you pick up အခုဒီကြည့်တဲ့သူတွေထဲမှာအခုလိုပြဿနာလေးတွေရင်ဆိုင်နေရတယ်ပေါ့နော်ပြီးတော့အသေးစိတ်လေးထပ်ပြီးတော့ဟိုဆွေးနွေးကျင်တယ်ပြီးရင်ဟိုကိုက planning လုပ်ပြီးတော့မှကိုရင်ယူရောမယ်ဆိုရဲအနေထားမျိုးလေးရှိရသူဆိုလို့ရှိရင်လည်းဒေါက်တာနဲ့ပေါ့နော် Yumi app မှာ face to face ပေါ့နော် counseling session လေးတွေယူလို့ရပါတယ်လို့ဒါလေးပါတစ်ခါလေးပြောချင်ပါတယ်တခါကြလို့ရှိရင်မဟုတ်ပဲနဲ့ဒီခုနကညီမပြောခဲ့တဲ့လိုမျိုးဒီတာအုပ်အိမ်နဲ့တအိမ်ရဲ့လုပ်ငန်းတွေခဏခဏလောက်ကဗန်များလို့ဖြစ်တဲ့ယောဂါလည်းဖြစ်တာ哦ဆိုတဲ့အခါကျတော့ကလေးအပြိုကြီးလူပြိုကြီးမှမဟုတ်ပဲねဥမာအချိန်နောက်ကျမှကလေးယူတာမျိုးဆိုလို့ရှိရင်ဒီဟာဒီအလုံးကျိတ်တွေဆိုတာကကျတော့သူ့ပုံမှန်အားဖြင့်အသက်30 40ဝန်းကျင်မှာအဖြစ်များကြတယ်လေဆိုတဲ့အခါကျတော့အဲ့အချိန်ကျမှအဲ့အချိန်အထိကိုဒါကလေးမယူသေးဘူးဆိုလို့ရှိရင်လည်းဒါအိမ်အောင်ရှိနေပေမဲ့လည်းအလုံးရှိရမျိုးတွေလည်းဖြစ်နိုင်တယ်ဆိုတဲ့အခါကျတော့အသက်အရွယ်ကြီးလာတဲ့အခါမှာ aging process ကြောင့်ပေါ့နော်ပြောရရင်တော့ aging process ကြောင့်မလို့အသက်အရွယ်ကြီးလာတဲ့အခါမှာဒီသူ့ရဲ့function တွေခဏခဏလောက်ရတဲ့အပေါ်မှာမူတည်ပြီးတော့ကမောက်ကမဖြစ်တာမျိုးလေးပေါ့အဲ့ဒါကြောင့်လည်းအပြိုကြီးလူပြိုကြီးဖြစ်မှဒါမျိုးဖြစ်တာလည်းမဟုတ်ပြန်ဟုတ်ပြန်နော်ဆိုအိမ်အောင်ရှိရဲသူကသူကလေးမယူသေးတဲ့ဟာမျိုးတွေနောက်ပြီးတဲ့အခါကျတော့ကလေးယူတာနည်းတဲ့သူတွေဆိုလို့ရှိရင်လည်းဒီအလုံးကြီးတွေကလည်းဖြစ်နိုင်သေးတယ်အော်အဲ့တော့သူကလည်းလို့ဘူးလည်းတော့တော်တော်လေးမှပဲဘယ်သူမှလည်းမလွတ်တော့ပါဘူးပြောလည်းဖုန်းပြောရလည်းမလို့အိမ်တော်တိုင်းလည်းမလို့တော့တကူရှိတာပါလေဆိုတော့ဒါမျိုးတွေကကြတော့စောစောဒီကျမရဲ့ဆေးစစ်မှုတွေလုပ်တယ်ဆိုလို့ရှိရင်နောက်ပြီးတဲ့အခါကျတော့ဒီ supplement လေးခုနပြောတဲ့ hormone changes တွေဆိုလို့ရှိရင်လည်းဒါပဲအသက်အရွယ်မဆိုဒီ puberty ပဲဖြစ်ဖြစ်ဒီမျိုးပွားနိုင်တဲ့ကိုယ်လိုမျိုးအသက်အရွယ်တွေပဲဖြစ်ဖြစ်ဒါနောက် menopausal နော်ပါစံနေပဲဖြစ်ဖြစ်အဲဟော်မုန်းတွေကြောင့်ဖြစ်တဲ့ဒီပြဿနာတွေဆိုတာတအားရောစိတ်ညစ်နေဖို့တော့မလိုပါဘူးဒါအားလုံးကိုဒီဆေးတွေနဲ့ထိမ့်ပြီးလို့ရတယ်ဆပ်လီမန့်တွေနဲ့ထိမ့်ပြီးလို့ရတယ်နောက်ပြီးတဲ့အခါကျတော့ counseling ပေါ့နော်စီsychologist တွေနဲ့ဒီသက်ဆိုင်ရာဒီ expert တွေနဲ့ဒါ counseling တွေလုပ်လို့ရတယ်ဆိုတဲ့အခါကျတော့ဘယ်အရာမှတော့ဟိုကုသလို့မရအောင်ဆိုတာတော့မရှိဘူးဒီအရာတော့ prevent လုပ်လို့ရနိုင်တဲ့ symptom တွေပါပဲအခုဒီကြည့်တဲ့သူတွေထဲမှာအခုလိုပြဿနာလေးတွေရင်ဆိုင်နေရတယ်ပေါ့နော်ပြီးတော့အသေးစိတ်လေးထပ်ပြီးတော့ဟိုဆွေးနွေးကျင်တယ်ပြီးရင်ဟိုကိုက planning လုပ်ပြီးတော့မှကိုရင်ယူရောမယ်ဆိုတဲ့အနေထားမျိုးလေးရှိရသူဆိုလို့ရှိရင်လည်းဒေါက်တာနဲ့ပေါ့နော် Yumi app မှာ face to face ပေါ့နော် counseling session လေးတွေယူလို့ရပါတယ်လို့ဒါလေးပါတစ်ခါလေးပြောချင်ပါတယ် Yumi မှာကိုယ့်ရဲ့ခံစားချက်တွေကိုနားထောင်ကြံပေးမဲ့သူတွေရှိတယ်လေယူမီနှလုံးသားချင်းချိတ်ဆက်စို့